ေးစားရပါတော့တော်လန်ရေးညီကိုမောင်နှမများအားလုံးမင်္ဂလာပါရှင်မြူတိန်ဝေဝေတောင်ကိုဝေဝေ Twilight Oval Varma My Life X A Sham Prince X အပိုင်းငါဖက်ပြမှာဖြစ်ပါတယ်ရှင်ထိုနေ့ဒီ match လ22ရက်နေ့ဖြစ်ပါသည်တပေါင်းလားပြည့်မတိုင်မီတရက်အလိုလဲဖြစ်လေသည်စနစ်သူစံဒီသည်ရှမ်းပြည်နယ်ဤအကြီးဆုံးပွဲတော်သို့သွားနေကြသည်ထိုပွဲသည်ဘောဂျိုစီဒီအနီးတွင်ရှိပြီးတီပေါ်အနောက်ဘက်6မိုင်အကွာမန္တလေးသို့သွားသောကားလမ်းပေါ်တွင်ရှိလေသည်ဗမာလမ်းမကြီးကိုချဲ့ထားသောတလန်းသွားလမ်းမပေါ်တွင်မာစီဒီကားကိုဇင်းနာကမောင်းနေသည်ကျင်းမြောင်သေးတွယ်သောလမ်းပေါ်တွင်ရင်များကိုအလွယ်တကူမောင်းနေ၍မရချေအခုမှတော့ရင်ပေါင်းစုံနှင့်လူစည်းကြောင်ထောင်တောင်းသည်အကြီးကျယ်ဆုံးပွဲစီတို့ဥတီလျက်အိမ်မက်မက်နေသလိုသွားနေကြလေသည်ဘောဂျိုဖျားပွဲသူစံဒီမှာစိတ်တွေလှုပ်ရှားပျော်ရွှင်နေမိတော့သည်သူမဘေးတွင်နေကြသောလူတိုင်းသည်ဤပွဲတော်ကိုလာပေါင်းများစွာကပင်မျှော်တွေးစောင့်စားနေခဲ့ကြလေသည်သူမဤအထင်းတော်မွားဤသည်သူမအတွက်ရွှေရောင်ဘရိုဂိတ်လုံချီအဖြူရောင်ပိုးအင်ဂျီနှင့်ရွှေကွတ်ထားသောဗရံများကျယ်သည့်ငါးလုံးလက်စွပ်လက်ကောက်တို့ကိုဝစ်ဆင်ဖို့ပြင်ဆင်ပေးထားသည်သူမ၏ဒူးထီနေသောကေတာရွှေဖျောင်းကိုရှမ်းကျိုးဖြင့်ပြော့အောင်စီးသည်ထိုဆန်ဆပုံပုံပေါ်တွင်စပယ်တထွေးပန်ဆင်လေသည်မွိုင်းသည်သူမကိုပြင်ဆင်ပေးပြီးနောက်ဆုံးထေချာကြည့်သည်ထိုနောက်မဟာဒေဝီမဖျားကလေကြာလေကြာလေရှမ်းပြည်မှာမွေးတဲ့ရှမ်းမနဲ့တူတူလာလေပဲဟူသဘောကျစွာဝမ်းသာအားရပြောလေသည်ပြီးနောက်သူမထက်ကြည့်လိုက်ပြီးမဟာဒေဝီမဖျားအရက်ကလက်မနည်းနည်းပိုနှိမ့်နေရင်ပေါ့ဟူဆက်ဆိုလေသည်မောင်ကကျမတဝက်လောက်ဒီပွဲကိုစောင့်မျှော်နေတာမျိုးကျမမောင်ကိုဖြစ်စေချင်တာသူစံဒီကဆက်ကိုပြောလိုက်သည်သူကသူမကိုပြုံးပြီးသူမလက်ကိုတတားလေးညှစ်လိုက်သည်ပြီးမှပြောသည်မောင်ဒီပွဲကိုဘယ်လောက်တောင်ခံစားရလဲတိလားမောင်ကလေအားလုံးနဲ့ခက်ဝေးဝေးမှနေလိုက်ချင်တာဒါပေမဲ့မောင်လူလူကိုစိတ်ပြည့်စိတ်ညစ်အောင်မလုပ်နိုင်ဘူးလေဒီကိစ္စကိုသူဘယ်လောက်ခံစားရလဲဆိုတာသူမကောင်းကောင်းသိပါသည်သူကလူတွေစုဝေးပြီးပွဲလန်းကျင်းပအခမ်းအနားများလုံးရှမ်းဝစ်စုံများဝစ်လုတာမျိုးကိုမနစ်သက်ချေသူသည်ကာကီအင်ဂျီကိုဝစ်တထုရိုင်းများကိုစူးစမ်းကြည့်ရှုသူ့လှုပ်ရှိရာကြေးရွာတွေသွားစိုက်ပျိုးထားသောစီမံကိန်းများကိုသွားစစ်ဆေးစတာတွေလုပ်နေရလေသူအပျော်ဆုံးဖြစ်နေတာကိုသူမသိပါသည်လမ်းပေါ်တွင်ဘတ်ကားများနွားလေးများလမ်းလျှောက်လာကြသောလူအုပ်လိုက်များသည်ပို၍ပို၍များပြားပြည့်နှက်လာသည်ဖြတ်သွားကြသောဘတ်ကားတိုင်းသည်ထူးထူးခြားခြားကိုထဲပုံစံအယောင်တွင်နှင့်ဖြစ်သည်ကားဘော်ဒီများကိုတရုတ်လက်သမားများကလက်ဖြင့်ပြုလုပ်ထားသည်ဒီဇိုင်းပုံစံအမျိုးမျိုးကိုစေးသားထူးထူးပိမ့်ပိမ့်ရေးချဲ့ထားသည်နှစ်ပေါင်းများစွာတက်တန်းရှိနေပြီဖြစ်သောကားအိုကားဟောင်းများကိုမကင်းနစ်များကမောင်းရအောင်ပြုပြင်ထားကြသောကြောင့်လမ်းမပေါ်တွင်တံတားကြီးများတွားနေသလိုရှိလေ၏ဘိန်းကိုတီထွင်လာပြီးကလေးကပေါ်ပေါက်လာသောနွားလေးများသည်သူတို့အထက်ထူးထူးထက်ထားမရှိချေနွားနှကောင်ဆွဲလဲပေါ်တွင်တက်ကဲပေါင်းမိုးဆင်ထားသဖြင့်လှဲပေါ်တွင်အေးအေးလူလူတတောင်တတာဖြင့်မိသားစုလွတ်လွတ်လပ်လပ်စီနိုင်သည်လှဲအတော်များများသည်လမ်းပေါ်တွင်ရက်ပေါင်းများစွာအပတ်ပေါင်းများစွာတောင်ရှိနေကြပြီးပွဲအတွင်လှဲချွတ်ဖို့နေရာကိုပြုလုပ်ထားသည်အချို့ကလေးများသည်လှဲပေးတစ်ချောင်းမှလမ်းလျှောက်လိုက်လာကြသည်သူတို့သည်နွားရီနဲ့အတူတက်ချောက်နေတာမို့လမ်းလွဲသွားမှာကိုမစိုးရင်ရချေအကောင်းဆုံးဝတ်စားကိုဝတ်ဆင်ပြီးအနီးနားရွာများမှလမ်းလျှောက်လာကြသောရှမ်းများကိုသူစံဒီအထူးစိတ်ဝင်စားမိလေသည်ရှမ်းမများသည်တောက်တောက်ပြောင်ပြောင်ပိုးလုံးကြီးလှိုင်းတွန့်အင်းချီအဖြူတို့ကိုဝတ်ထားကြပြီးပူပြင်းသောနေအောင်ကိုကာကွယ်ရန်ကြီးမားသောကောက်ရိုးခမောက်များကိုစောင်းထားကြသည်လူအများစုသည်ဈေးတွင်ရောင်းချရန်ပစ္စည်းများကိုတဲဆောင်လာကြလေသည်ပစ္စည်းများကိုချင်းထဲထည့်ထားပြီးပခုံးပေါ်ရှိဝါအထမ်းဤတစ်ဖက်တစ်ချက်တွင်ချိတ်ထန်းထားရာလမ်းလျှောက်နေသောအခါအ
一百一百片，很吃你说雷金看楼里的路，几高拉的。蓝小妹妈咪是个刚帮帮他到山庙大庙干部，乡下别西面带上钱没事体，土沙芝麻到牛羊，再帮山包米把芝麻果卫生皮，芝麻到山大芝麻果乱他咋来的？那片一路他到山外一芝麻果都不空嘛乱他咋的？土乱一几天段，不咋样啷个啥老婆数他到外面果太他来的？石头刚撇大的个地渣多，明码小杂面的，南北的拍的车水段，土都摊差别，闽南水段老欧系列，小雅的那代少挖几个，有的比渣来的，十年都生的肉干的，不爱看你管那多小辣的，不爱看我破龙棍三棍上面接文笔，超棍边的模样的锁链，十八岁看来棍面撇的，白白转目抱住撇几个。陪阿婆面个一边手当家婆，日夜靠你的路洗内衣。同听人隔他到靠狼帮水里头退转，水内找得不着面片，不着他到提到个最亚的，托提到个等你的卡，真不老亚的片，不真把亚钱批来的。谁的那一样？谁钱买毛银把亚？苗罗的南看苗，九年十二转洗的转，享受吧，十岁看怕的。谁来没有过 ？AD 的汤的是东段的汤开的，可买了十四看怕，关龙那啥要多，打了十四红怕个，一压过十看的，十四红怕一得没了，什么那个 AD 的汤里是嘞？你妈得个嘞呀你？你到那山东院那段破面开的，十四红怕的，打了十四冰怕，得没了子，十南山，得没了嘞？山南团的，得米罗个，什么拉罗个，庄家开的，什么拉的，啊，推送的米户，这边下来的。A D 的头伢子看，密码的个嘞，里亚的是写准，不敢比先来他们说的。调皮个，衰老病人，水里面长的生得拉呀，谁来瞄你，都没看挂准，下一代难看查来的。托尼亚个，槟榔，槟榔嘛。好拉虎考来的，阿诺一查明少谈，十四红怕呢，得米罗什么拉罗个，勒上班拿罗面，十大来的，阿诺一查明少个，草木拉巴多，什么拉个，对面大道卡，七看到木鱼，每片阿片高来的，什么拉的，不敢比到来巴大呀的，什么拉一看没罗个，山路苗路沙里许多，米瑞昂波浪岗。蒙塞明山个山内，啊，超看你两个挖个片土皮，不敢都玻璃的。山蒙那个土昂高面个，没咋看那山里西呀，啊，差米片面个，米片山蒙那啊，面积那一他个，那得多亩地个，没拿路你咋样嘛？山蒙那个收麦一片，是算表叔咋来的？那我看啊，那一他面积的山蒙那个没用几多呗。山皮都变开来里多的，身边闹来闹把面的多，什么拉的不敢骂变难起转，都逃离米勒的那亚转，水沙样子的个低开来的，啊变转，闹错呢对面西北那亚转，西的这组低开的，土这的个包住这的户就沙亚来的，这个包住说的嘛，我路爱户这边亚比，搞的嘛片路线卡。我明白三表呀，谁干的？我老爱你呀，撇开的。可他妈没耍骗，不然你办表皮，你帮你呀东升啊？你呀里是空皮时段，巴黎包皮几年？是不第八的成龙哥？苏亚多地里他妈多个面积古罗罗的苦皮，包就是的嘞，巴黎的。卢欧家两边土特拉的，他先做面多，乖边差那多。巴达斯卡描述那个都是你家里亚的，两百吨加表米，你妈是用个三三的单位家里的，三老你家到六欧转，不是的嘛？每边电脑跟那面的，是可买那个都妈家里的，当我打喵喵个嘞，突突突突为啥面为新家的？个钱喵的咪喵的，啊每年你为少呢？是老太多，六欧转个，李兰到为啥为的喵个得新他的？
သုံးမွေးဖြင့်ပြုလုပ်ထားသောအနီရောင်ခြေဘက်မှာတော့ငွေတွေတက်ဆင်မထားချေတောင်ပေါ်ကလက်ဖက်ဆိုင်သောပလောင်တွေကအနက်ရောင်အင်ဂျင်ဝတ်ထားပြီးခေါင်းတွင်ငွေလက်ဝတ်ရတနာများတက်ထားသောဥပောင်းဝိုင်းကြီးစောင်းထားသည်လီစုအမျိုးသမီးဝတ်တော်ကြောက်စီအဝတ်စားတောင်တောင်များနှင့်တောင်သူတွေဝတ်စားတာကလုံးလုံးခြားနားနေလေသည်တောင်သူတွေကတော့ရိုးရိုးအနက်ရောင်သာဝတ်လေသည်မြမအမျိုးသမီးတွေကရှမ်းအမျိုးသမီးတွေနှင့်ခြားနားသည့်သာစွာဝတ်ဆင်တတ်ကြသည်သူတို့ယောက်ျားတွေကပစိုးဝတ်ကြသည်အယောင်တွေးအစဉ်ကတော့မိမတွေနဲ့ကြွားသည်နီပေါ်ဂေါ်ရခာဘင်္ဂါလီမွတ်စလင်နဲ့တရုတ်တွေကလည်းစိတ်လှုပ်ရှားတက်ကြွစွာရောနှောပါဝင်နေသေးသည်သူတို့အထင်းမှာပိုလို့ထူးကဲစွာထိုးဖောက်ဝင်ရောက်လာသူကတော့ကော့ကေးဆက်လူမျိုးခီးသွားတွေပဲဖြစ်လေသည်လူပေါင်း3သိန်းကျော်သည်လူနေကျဲပါသောနေရာလေးတွင်နှစ်တိုင်းပွဲကိုလာကြလေသည်လူအုပ်ထဲလက်မအနှဲငယ်တိုးဝင်သွားပြီးနောက်ကားကရက်လိုက်သည်ပွဲအတွင်အထူးတည်ဆောက်ထားသောမန်းနစီတို့ဆက်နှစ်သူဆန်ဒီတို့နှစ်ယောက်လမ်းလျှောက်သွားသည်ရှေ့မှာတော့ဒါဇင်များစွာသောလှပသည့်ရှမ်းမလေးတွေကကြိုဆိုရေးကော်မတီ၏ရှေ့တော်ပြေးအနေဖြင့်ရက်ဆောင်နေကြလေသည်တက်တန့်ရောင်ပိုးလုံးချီများဝတ်ဆင်ထားကြပြီးရှက်တွေးဖြာကြက်တရေရှိသောရှမ်းပြူဖြူလေးများသည်လှပတိမ်မွေ့ယဉ်ကျေးစွာဖြင့်ပန်းစည်းများကိုကင်ထားကြလေသည်သူတို့၏နုနုနယ်နယ်မျက်နှာလေးတွေပြုံးနေသောမြဝင်းနနက်လေးတွေလှပဤထွေးသောဆန်ဆပဒုံးသွေးတို့နှင့်သူတို့သည်အစွမ်းကုန်ပွင့်အားနေသောထူးထူးဆန်းဆန်းပန်းလေးတွေနှင့်တူလေသည်မန်းနက်ကိုပွဲတွေမှာအခြားယာယီအဆောက်အဦတွေလိုပင်ဝါးဖြင့်ဆောက်လုပ်ထားသည်အလွန်ကြီးမားသောရွက်ထည်တဲကြီးနှင့်ဆင်တူနေလေသည်ဝါးကြမ်းခင်းကိုကော်စောခင်းထားသည်အနှဲငယ်မြင့်သောဆင်လေးကိုတိဆောက်ထားပြီးအနီရောင်ဂဒီပါကိုချဲ့ထွင်၍ရွှေချီတွေထိုးထားပြီးဖုံးအုပ်ထားသည်ထိုစင်ပေါ်တွင်ပြိဘောကအနှဲငယ်သာတင်ထားသည်ဆက်နှစ်သူဆန်ဒီကိုကြိုဆိုပြီးနေရာထိုင်ခင်းပေးသည်ကော်စောအောက်ဘက်မှာတော့ယာပေါင်းများစွာသောလူများတိတ်ဆိတ်ငြိမ်သက်စွာထိုင်ရင်းစော်ဝါးကြီးကိုအယိုတည်ပြီးကြော့သောအခမ်းအနားကိုစောင့်စားနေကြလေသည်အသက်ကြီးသောခရိုင်လူကြီးဘူဟန်းသည်စော်ဝါးကြီးအနီးဒူးထောက်ပြီးခါစားသည်ရှမ်းရိုးရာထုံးစံအရအနီရောင်ရွှန်းလင်ပန်းပေါ်တွင်တင်ထားသောငှက်ပြောသည်ရှမ်းလက်ဖက်ရွက်တို့ကိုစော်ဝါးကြီးအားကက်ပြီးစော်ဝါးကြီးကိုကတော့အခမ်းအနားစဖို့ခွင့်ပန်းလေသည်ဆက်ကဘန်းကိုထိလိုက်၍ခွင့်ပြုကြောင်းတင်ကိတာပြလိုက်ပြီးသူ့တောင်းဆိုချက်ကိုလက်ခံလိုက်သည်ရာပေါင်းများစွာသောလူတွေအားလုံးသည်ရုတ်တရက်ချက်ချင်းပင်လက်အုပ်ချီလိုက်ကြသည်ဘူဟန်းကရှမ်းဘာသာဖြင့်ဂါထာတူတူရွတ်ဖက်သည်ဆက်ကဤအခမ်းအနားကိုကောင်းချီးပေးခြင်းဖြင့်ပြန်လေတုံပြန်လေသည်အခမ်းအနားတော်တော်လေးပြီးဆုံးသွားသောအခါအားလုံးသည်စိတ်လျှော့လိုက်ကြသည်ပြီးနောက်လူတွေသည်သူတို့၏စော်ဝါးကြီးနှင့်မဟာဒေဝီကိုအလွတ်တဘောအနီးကပ်စကားပြောဆိုဖို့အတွက်ချင်းကပ်တိုးလာကြလေသည်ခမ်းမတစ်ခုလုံးသည်ရီမောသံပျော်ရွှင်သောစိတ်ခံစားမှုတို့ဖြင့်ညံစီဟိမ့်ထနေတာသူဆန်သည်သိလိုက်ရသည်အရွေးချဲ့ခံများစွာသောကြေးရွာလူကြီးဘူမောင်းများသည်ရှေ့တိုးလာသည်နှင့်အတူတောင်းဆိုကြတော်လေ၏အချို့ကသူတို့သားသမီးများကိုအချိဟော်နန်းတွင်ခိုင်းဖို့ခေါ်ထားရန်အချို့ကပုဂ္ဂိုလ်ကြီးလူအများကြီးကိစ္စတွေအတွက်အကြံဉာဏ်များတောင်းရန်အချို့ကသူတို့မြို့ရွာများတို့အထူးအခွင့်အရေးအနေဖြင့်ဖိတ်ခေါ်ရန်တို့ဖြစ်လေသည်ကုတ်ရွံရွာလူကြီးကပြဿနာများဖြင့်လာသည်သူရွာသည်နတ်တူမြစ်ကမ်းတပေးတွင်ရှိပြီးရွာနာကစပားဆိုင်တော်မည်လဲကွက်များကိုအချိဟော်နန်းကပိုင်ဆိုင်လေသည်လေငါလောက်ကြသောလေသမားများသည်နှစ်နှစ်ဆက်တိုက်စိုက်ပျိုးရေးမအောင်မြင်သဖြင့်တီးစားခများကိုမပေးနိုင်ပဲဖြစ်နေရာအကျွေးများကိုစော်ဝါးကြီးကခွန့်လွတ်ပေးဖို့တောင်းပန်လေသည်ဘူမောင်းကသူပြည်နာကိုတင်ပြနေစဉ်တွင်ဆက်နှစ်သူဆန်ဒီတို့နှစ်ယောက်သာအကြည့်ချင်းဖလှယ်လိုက်မိကြသည်သူတို့နှစ်ယောက်သာတရင်ငါနှင့်ခွဲဝေယူရသောလေပိုင်ရှင်ဤစိတ်နေကိုချင်းတရားတို့ကိုအချိန်အတော်ကြီးကြာအောင်ဆွေးနွေးဖူးခဲ့တာကိုသွားအမှတ်ရလိုက်လေသည်ဆက်ကသူ့အမွေဖြစ်ရသောပြည်နယ်တွင်းကလယ်မြေတွေကိုတကွမ်းမှမလိုချင်ပေ။တီဘောစော်ဝါးကြီးပိုင်သောစပားဆိုင်သောလယ်မြေဧကတထောင်းကိုခွဲဝေပေးပစ်လိုက်ခြင်းလေသည်။ထိုလယ်မြေများကိုတားဆင်မြေဆက်ထွန်ရက်စိုက်ပျိုးလာကြသောသူတွေသာလယ်မြေမှထွက်ကုန်ကိုပိုင်ဆိုင်သင့်သည်ဟုသူယူဆလေသည်။သူ့စိတ်ကူးသဘောထားကိုပတ်ဝန်းကျင်တစ်ဝိုက်ကပြည်နယ်လယ်ပိုင်ရှင်တွေနှင့်အခြားပြည်နယ်ကလယ်ပိုင်ရှင်တွေကသဘောမကျလှချေ။ဒီချိန်ကသူမအတွက်အပြင်းထွက်ပြီး
ပွဲခင်းနဲ့ရှောက်လဲနေတာအကောင်းဆုံးဟုဆုံးဖြတ်မိလေသည်ဆက်ပြီးပပလဲတွင်ခရိုင်နှင့်ကြီးပါလူကြီးတွေရှိနေကြပြီးသူတို့ပြဿနာအဝဝကိုနှာရီအတော်ကြာဆွေးနွေးတင်ပြနေကြလေအောင်မီသူစန်ဒီသည်ဝမ်ကွဲညီမနှစ်ယောက်အတွင်ရင်မှုနှင့်တက်တော်ဆောင်နှစ်ယောက်တို့ကိုခေါ်ပြီးပွဲခင်းဇီးတန်းဘက်ရှိဝါသည်များဖြင့်ဆောက်လုပ်ထားသောဈေးတွေတွင်စီးသွားလေသည်ရှမ်းနှင့်တောင်ပေါ်တိုင်းရင်းသားများသည်ဈေးဝယ်ကိုတိတ်ဆိတ်စွာပြုံးပြရောင်းကြတော့လေကလားနှင့်မြမဈေးတွေတွေကတော့ကြဲလောင်စွာအော်ဟစ်ရောင်းချနေသောဤကိုတုံးနေကြလေ၏အမေဆုံးပစ္စည်းမှန်မူရင်းစစ်စစ်များကိုတွားဝယ်ရတာကိုသူစံဒီပြောလေသည်သူမတွင်ပေးစရာပိုက်ဆံမပါပါသူမလိုချင်သောပစ္စည်းကိုရွေးချယ်၍လက်ညှိုးညွန်လိုက်ရင်အတွင်ရေးမှုကငွေပေးချေပြီးဟော်နှန်းအယောက်ပို့ပေးပေးလိမ့်မည်သူမကတိမ်မွေ့နှူးလှသောလက်ဖြင့်ရှမ်းအုပ်ထုံများကိုရွေးသည်အများကြီးပါပဲဘူဒီ၆ဖြင့်ပြုတ်လုထားသောရေဘူးလက်ရက်ပိုးလုံးကြီးပုံစံနှင့်အရွယ်အစအမျိုးမျိုးသောတပြက်စီများဝါးဖြင့်ပြုတ်လုထားသောကစားစရာအယုံများယွန်းခွက်များဖြာချောများနှင့်ရေပုံးများသူစံဒီကအထင်းကွမရှိတော့ပဲမရက်တန်းဒရဇက်လက်ညိုးထိုးဝယ်နေရာနောက်ကပတ်စံလိုက်ချေရသောအတွင်ရင်မှုမှထိတ်လန့်လာတော့လေသည်တနည်းအားဖြင့်ဆိုသောပွဲလန်းအခမ်းအနားပကဒနာများဝင်းရံနေသောဒီပွဲနေရာသည်သူမကိုအသိပညာအသည့်အခြေအနေနှင့်ချမ်းသာကြွယ်ဝခြင်းတွေကိုပေးလေသည်ဒီအရာများသည်သူမဆက်ကိုလက်ထက်လိုက်ခြင်းဖြင့်အားလုံးကိုရာချိလိုက်ခြင်းပင်ဖြစ်သည်သူမဘဝတွင်ပထမဆုံးအနေဖြင့်လိုချင်တာကိုစိတ်ကြိုက်လွတ်လွတ်လပ်လပ်ဝယ်ပြီးပတ်စံသုံးနိုင်တာကိုသဘောကျကြည်နက်နေမိသည်ထိုခဏလေးအတွင်းမှာစိတ်အားတက်ကြွလာသောခံစားမှုကိုသူမအကြိုက်ကြီးကြိုက်နေမိသည်ထိုနောက်သူစံဒီသူဟာသူဆုံးဖြတ်လိုက်သည်သူမဒီနေရာကထွက်ခွာဖို့အချိန်ကြာလေပြီအထူးမွေးပြန်လျက်သူမကိုဆွဲဆောင်လျက်ရှိသောအသီးနှံဆိုင်တန်းဘက်ကိုယွန်းတော်သည်ထိုနေရာတွင်အစားအစာအမေမျိုးစုံကိုချိတ်ဆွဲထားပြီးစိတ်ကူးတဲ့ရအစာပြေစားနိုင်သောအစာမျိုးစုံလည်းတွေ့ရလေသည်စံစိပုံစံမျိုးမျိုးနှင့်ပဲရောင်စုံမျိုးမျိုးကိုသူမတစ်ခါမှမမြင်ဖူးခဲ့ချေဟင်းခက်အမွေးဆိုင်တန်းတွင်မဆလာမဒီမုံညင်းစိတ်နန်းနန်းစီတစ်ကြပိုးငရုတ်သီးချောင်းထညံရှမ်ပယ်ပုံထိုနောင်နှင့်ဗမာငပိကအစရှိလေသည်တတိတန်းတွင်ကြီးမားအချိန်စီသောလိမ်မော်သီးများအည်ရွှန်းသောကျွဲကောသီးများမှွေးပြန့်သောဩဇာသီးများလိုက်ချီများလက်ဆက်သောစတော်ဘယ်သီးများနှင့်အ ਨੇ ဆုံးအမျိုးပေါင်း12မျိုးလောက်ရှိသောငှပြိုသီးများစသဖြင့်စုံစီနေတော့၏သူစံဒီအတွက်ဒီဆွဲဆောင်ဖျားယောက်မှုတွေကိုညှင်းပယ်ဖို့အလွန်ခက်ခဲနေတော့သည်သို့တော့သူမဤမောင်တော်ပြောထားသောစကားကိုသူမလိုက်နာရပေတော်မီမောင်တော်ကလမ်းဘေးဈေးမှာရောင်းတဲ့စားစရာတွေဆိုဘရော့မမဝယ်နဲ့ဟုဆိုတည်းနောက်အတန်းမှာစားတောက်ဆိုင်တန်းများဖြစ်ပြီးလူမျိုးစုံကပွဲအတွက်အစားအစာမျိုးစုံကိုလက်ဆက်စွာပြင်ဆင်ထားကြသည်အငွေတထောင်ထောင်ထနေသောအိုထဲကတရုတ်ခေါက်ဆွဲသည်ပန်တေးခေါက်ဆွဲကြသားနှင့်ရှမ်းစံခေါက်ဆွဲအုံတို့အချင်းတို့နှင့်ပြိုင်နေသည်မွေးကြိုင်လက်ဆက်သောတူဟူကျော်နို့နှင့်ရောနယ်ကျော်ထားသောမုံချိုးလိန်ရှမ်းခေါက်လံကောင်းညင်းကြည်တော့ကောင်းညင်းကြည်တော့ကဝါလုံးကိုငှပြောသည့်အခွန်နွားသလိုခွာစားရလေသည်ထို့ပြင်အခြားရွေးစရာအများပြားမှာမြမာဟင်းကလားဟင်းတသက်လွတ်ဟင်းပါမုံပန်ကိန်းနှင့်တရုတ်ဒိုနတ်မုံတွေတောင်ရလေသည်တရေယိုစရာဖျားယောင်းနေမှုများကိုထားခဲ့ပြီးသူစံနေနှင့်သူမ၏မောပန်းနေကြသောနောက်လိုက်နောက်ပါအချွေရံများသည်ဖြောပြင်းရင်းနေရာသို့ရောက်သွားကြလေသည်ထိုနေရာတွင်တရုတ်ဆက်ကက်ကလားမြက်လက်တရိษံများယုံသွင်းပြပွဲရုပ်ရှင်ယုံနှစ်ယုံညအခါကပြမိရှမ်းနှင့်မြမာဇပွဲနှစ်ယုံတို့ရှိနေသည်တောင်တနေရာတွင်စင်းယုံအသေးလေးကိုထိုးထည့်ထားသည်ဆရာဝန်တယောက်နှင့်သူနာပြုနှစ်ယောက်ကိုတွေ့ရသည်သူတို့စီအခုထိလူနာတယောက်မှလာသေးပုံမပေါ်ချေဘဒူမဒီအချိန်မှာဖျားချင်ကြမည်မထင်ပါစေးုံလေးနောက်မှာတော့လျှက်စစ်မီးဆက်ကြီးရှိလေသည်ပွဲအတွက်အထူးစီစဉ်ထားသည်မီးဆက်ဒီတနှစ်ပတ်လုံးလာကြသောဧည့်သည်တွေအတွက်စိတ်ချမ်းသာရအောင်ထောက်ပံ့ပေးလေသည်ပွဲထဲရှိသူစံဒီအထူးစိတ်ဝင်စားဆုံးဖြစ်သောနေရာတစ်ခုကိုမသွားရသေးချေထိုနေရာသည်လောင်းကစားဝိုင်းများရှိသောနေရာသည်ပွဲတစ်ခုလုံး၏အစွဲဆောင်ဆုံးသောနေရာလည်းဖြစ်နိုင်လေသည်လောင်းကစားဝိုင်းများကိုထိုင်းရိုက်ပွဲတွေတိုင်းမှာပါဝင်လုခွင့်ပေးခဲ့သည်မှာနှစ်ပေါင်းများစွာကြာခဲ့ပြီးဖြစ်သည်များစွာသောလူတွေသည်နေရာပေါင်းစုံမှလာကြပြီးသူတို့ကံကိုစမ်းကြသည်ပွဲတစ်ခုလုံးကိုကန်ထရိုက်ဆွဲထားသူမှာတရုတ်အဖက်ပင်ဖြစ်သည်
ဒီပေါ်ဆော်ဝါကြီးကထိုနှစ်အတွက်ပွဲကန်ထရိုက်ကိုလေးလံပြစ်တော်အခါအဖက်ကအမြင့်ဆုံးဈေးပေး၍ဆွဲနိုင်ခဲ့သည်။ကန်ထရိုက်သည်ပွဲခင်းတဲ့ကလောင်ကစားဝိုင်းမှဝင်ငွေအားလုံးနှင့်အခွင့်ထူးများကိုခံစားရသည်။ထို့အတွက်သူသည်ပွဲခင်းအတွင်လိုအပ်ချက်များနှင့်ပျော်ပွဲရှင်ပွဲတွေအတွက်အခမဲ့ထောက်ပံ့ပေးသည်။ပြည်နယ်အစိုးရကပွဲတစ်ခုလုံးကိုချုပ်ပြီးကြီးကြပ်ပေးသည်။ ပေါ်တေချာစီရင်တင်းကြပ်တော်စီကံများကိုချမှတ်ပေးပြီးလိုက်နာစေသည်။လောင်းကစားလုပ်တာနဲ့ဒုက္ခဆူကျွတွေရဲ့ဥပမာဖြစ်အချက်ကိုမဖြစ်စေချင်ဘူး။ဆက်ကသူ့မဟာဒေဝီကိုအရင်ကတည်းကပြောပြခဲ့ဖူးပါသည်။ဆက်ကလောင်းကစားကိုပြင်းပြင်းထန်ထန်စန့်ကျင်သူဖြစ်သည်။သူစံဒီတယောက်လောင်းကစားဝိုင်းတွေရှိတဲ့နေရာမတော်လင်ဆက်ကပိုတဘောကြမည်ဖြစ်လေသည်။သို့သောသူစံဒီကတော့ဘာလို့များ ဒီလောင်းကစားဝိုင်းတွေကသူတို့အစီခံတွေသူတို့ဆွေမျိုးတွေသူတို့ဧည့်သည်တွေနဲ့သူတို့စင်ရသားလူထုကိုဘလို့ညှို့ငင်ဆွဲဆောင်တယ်လေဆိုတာသူ့ကိုယ်ပိုင်ဆုံးဖြတ်ချက်ဖြင့်ကိုယ်တိုင်သွားကြည့်ချင်မိလေသည်ပထမဆုံးသွားခဲ့သောစပွဲပေါ်တွင်အဝတ်စကြီးဖြင့်ဖုံးအုပ်ထားပြီးအဝတ်ပေါ်တွင်ကြက်ဝက်ဖာငရှင်လေးကောင်ပုံရေးဆွဲထားသည်ကြွေအန်စာတုံးဖြူဤလေးဖက်လေးတံမျက်နှာပြင်ပေါ်တွင်အ
တွင် သူ့ကို အပေါ်က အုပ်ဆောင်ဖြင့် အုပ်ထားလိုက်သည်။ လူတွေ ထိုးသားတွေက သူတို့နှစ်သက်သော အကောင်ရှိသည့် အကွက်ပေါ်သို့ ငွေများပစ်ချပြီး လောင်းကြရသည်။ ထို့နောက် အန်စာတုံး အလေရက်သွားသော အခါ အုပ်ဆောင်ကို ဖွင့်ပေးလိုက်သည်။ ထို့အခါ အပေါ်ဆုံးတွင် မြင်နေသော အကောင်သည် ပောက်ကောင်ဖြစ်ပြီး တကြက်ထိုးလျင် 3ကြက် ယော်လေသည်။ ရုပ်သားမိန်းမတို့သည် တကောင်မပေါက်လည်း နောက်တကောင်ကို ပြောင်းထိုးကန်ဆန်းကြပြန်သည်။ ထိုလေးကောင်ချင်းသည် လူတွေအကြား ရေပန်းအစားဆုံးဖြစ်သည်။ သူစံဒီကမိမအားလုံးနှင့်ယောက်ျားအများစုထက် ပိုအရက်မြင့်နေတာကြောင့် လေးကောင်ချင်းဝိုင်းစပွဲကို လူအုပ်အပေါ်ကနေထင်းထင်းမြင်နေရသည်။ စပွဲတစ်ဖက်စီတွင် လူတွေဒါဆင်ကျော်ရှိနေသည်။ လူငယ် လူကြီး အားလုံးပါတော့လဲ ကလေးတွေတော့မတွေ့ရချေ။ ယောက်ျားတွေကအများဆုံးဖြစ်တော့လဲ မိမတို့ချို့လဲ လေးကောင်ချင်းကိုတဲကြီးမဲကြီးထိုးနေကြလေသည်။ လောင်းကစားသမားအများစုမှာ ရှမ်းနှင့်တောင်ပေါ်ကတိုင်းရင်းသားများဖြစ်ကြပြီ။ သူတို့ယူဆောင်လာကြသည့်ပိုင်ဆိုင်သောငွေလေးတွေအားလုံးအကျွေးပါမကျန်အောင်စွန့်စားပြီးကန်ဆန်းဖို့ရာစပွဲပေါ်သို့ပစ်ချနေကြလေသည်။ သူစံဒီကတော့သူတို့ကိုကြည့်ပြီးတနာနေမိတော့သည်။သူတို့ရှုံးသွားလို့အိမ်ပြန်မိသားစုအတွက်ဘာမှမရှိတော့မှကိုသူမစိုးရိမ်မိလေသည်။ လောင်းကစားတိုင်များသည်မန္တလေးဘက်မှလာကြသည်။တချို့လဲတခြားနေရာမှလာကြသည်။ သို့မဟုတ်ဒေသခံတရုတ်စီးပွားရေးသမားအဖွဲ့တွေက စုလုပ်ကြတာမျိုးလည်းရှိသည်။ သို့သောချမ်းသာစင်ရဲ့ယောက်ျားမိန်းမသူတို့အားလုံးသည် လေးကောင်ချင်းဝိုင်းမှာတော့အားလုံးကိုမေ့သွားကြလေသည်။ ထိုးသားတွေ၏မျက်ကြည့်တွေကအန်စာတုံးပေါ်မှာစူးနှစ်ထိုးဆိုင် အပြုံးတို့မျက်နှာပြင်မှဝေးကွာထွက်ပြီးနေသားမကျဖြစ်နေတာကတော့သူစံဒီပဲဖြစ်လေသည်။ သူမသည်စက်ဤပြောစကားကိုနားထောင်ခဲ့ပြီးဒီပွဲခင်းနေရာမှအဝေးသို့ပြေးထွက်လိုက်ချင်မိလေသည်။ သူမသည်ထိုနေရာမှထွက်လာခဲ့ပြီးနောက် တနေ့လေလုံးကြီးမားသောအဖြစ်အပျက်တွေကိုပြန်သုံးသပ်တွေးနေမိသည်။ 36ကောင်ထီဖွင့်ပွဲကို ထိုည 7နာရီတွင် ပြုလုပ်မည်ဖြစ်သည်။ ဒိုင်က 36ကောင်ထဲမှပေါက်ကောင်တစ်ကောင်အမီကို တစ်သားလေးထဲတွင်ထည့်ထားပြီး ထိုတစ်သားလေးကို ပေ 20 အမြင့်ရှိတိုင်ပေါ်သို့ ကျိုးဖြင့်မြင့်တင်ထားတာကိုသူစံဒီမြင်ရသည်။ ဟိုးအရင်ကတော့ပေါက်ကောင်ကိုစော်ပွားကြီးကစိတ်ကြိုက်ရွေးပေးသည်။ သို့သောဆက်ကဒီအလုပ်ကိုမလုပ်တော့ရှေ။ ဒိုင်ကပဲတစ္ဆာဆိုပြီးလျှို့ဝှက်စွာဖြင့်ပေါက်ကောင်ကိုရွေးသည်။ ပေါက်ကောင်ကိုထည့်ပြီးတစ်သားလေးကိုတိုင်ပေါ်တင်ထားလိုက်သည့်အခါအဆောင်တွင်မျက်လုံးကထိုကျိုးလေးပေါ်ကမရွေးတော့ရှေ။ ထိုးချင်သောလူတွေက9နာရီမှ17နာရီတွင်ကိုကြိုက်သည့်အကောင်ကိုထိုးနိုင်သည်။ ထိုးသူတွေက ပေါက်ကောင်၏သဲလွန်စကိုရှာကြသည်။ ပေးထားသောအသက်၏အတိတ်ပဲကိုရှာကြသည်။ အိမ်မက်ကိုအတိတ်ပဲဖွင့်ကြသည်။ မနေ့ကပေါက်သွားပြီးသားတကောင်နှင့် သူတို့အတွင်မိဖက်အကောင်တွေကိုဖယ်လိုက်ပြီး ကျန်32ကောင်ဖြစ်သောကျွမ်း၊စင်၊ကြား၊ဒေါင်းစသဖြင့်ထဲကတကောင်ကောင်ကိုရွေးရမည်။ အကယ်၍ပေါက်ခဲ့ရင်ထိုစွန့်စားမှုအတွက်28ဆအရောပေးလေသည်။ 36ကောင်ထီကိုအဝေးရှိ ဘုတ်ကီတိုင်များမှတဆင့်လဲထိုးလို့ရသည်။ မန္တလေး၊မေမြို့၊လာရှိုးစသဖြင့်အရက်တွေမှလဲထိုးကြလေသည်။ 36ကောင်၏ညှို့ငင်ဖန်ဆာမှုကြောင့်သူစံဒီသည် သူ့စော်ပွားကိုမယုံမတေလုပ်ဖို့အတွင်းမျိုးရလာလေသည်။ သူမ၏ပွဲခင်းတဲ့ရှောက်လေပက်ရေးသည်ပြီးဆုံးသွားခဲ့ပြီ။ သို့သော
မပြီးဆုံးခင်မှာပင်ဆူးရှကျဲလောင်သောအော်အော်ဆွဲတန်ကြီးနှင့်အတူဝီစီတန်ရှေကြီးကိုကြားလိုက်ရပြီးနောက်လာရှိုးမန္တလေးမြရထားကြီးသည်ကိုယ်ပတ်၍ပွဲခင်းအလေကဘူတာစီထိုးဆိုင်လာလေသည်ဒီရထားကြီးသည်ဘော်ဂျိုပွဲတော်အတွက်အထူးရထားအဖြစ်ပွဲတော်နေရာတွင်ခဏသာရပ်ပေးခြင်းဖြစ်ပြီးပွဲတော်လာခီးတဲ့ဧည့်သည်များရထားပေါ်မှထိုးဆင်းကြတော်သည်ရထားပေါ်ကခီးတဲ့တွေကုန်သွားသောအခါရထားကြီးသည်ဒေါသတကြီးရှူရှူရှဲရှဲအော်နေစဉ်ရထားပေါ်ကခုနကခီးတယ်များသည်ပွဲတော်အတွင်ကလူအုပ်တွင်ဝင်ရောက်ပျောက်ကွယ်သွားကြတော့၏နောက်ထပ်ဝီစီဒန်ရှီတီကိုကြားလိုက်ရပြီးနောက်ရထားအင်ဂျင်နီယာဂက်ဘိုသည်ပွဲတော်အတွင်မှရထားထွက်ခွာပြီးခီးဆက်ဖို့ဆုံးဖြတ်လိုက်လေသည်ဆက်နှစ်သူဆန်သည်သည်မိုးလင်းထိကပြကြသောရှမ်းမြမာနှစ်ပါးသာသေးကီတာဇက်တပင်ပွဲကိုမကြည့်နိုင်တော့ရှေထိုအစားသူတို့နှစ်ယောက်သာဟော်နန်းရှေကဝရန်တာလေးတွင်ထွက်ထိုင်လိုက်ကြပြီးနမ်တူမြေမြစိမ့်လက်လက်ပေါ်ထိုးကြနေသောလှပဝိုင်းဆက်သောလာပြေဝင်းကြီးဤငွေချီလင်းလက်ကိုငေးကြလေသည်ကျမဒီနေ့တစ်နေ့လုံးပွဲမှတွေ့ရတာတွေကကျမအတွေ့တွေကိုအကြာကြီးဆွဲခေါ်ထားလိုက်တယ်လို့ပဲသူဆန်နီကဆက်ကိုပြောလိုက်သည်သူကဘာမှပြန်မပြောပါသူမသည်အဝေးကလင်းလိုက်မှိန်လိုက်ဖြစ်နေသောမြစ်ပြင်စီမှသူ့မျက်နှာပြင်သို့လှဲကြည့်လိုက်သည်သူမျက်ဝင်းမှာဝမ်းနေနေတာမြင်ရသည်သူတို့ဘဝတွေကိုမောင်ကပြောင်းပြစ်လိုက်နိုင်မယ်လို့ထင်လားသူ့ကိုအားပေးရင်းကလိုလိုချင်ချင်ပင်သူမပြောသည်မောင်လုံနိုင်မယ်ထင်တယ်တယောက်ယောက်ကလုံနိုင်မယ်ထင်တယ်မောင်ခုမသိသေးဘူးမြူတိန်ဝေဝေတောင်ကိုဝေဝေ Twilight Over Burma My Life X A Sham Prince X အပိုင်းငါဤတွင်ပြပါပြီလေးစားရပါတော့တော်လန်ยีညီကိုမောင်မများအားလုံးဘေးကင်းကျန်းမာကြပါစေရှင်တော်လန်စာဖတ်သူကျမຫນွေသင်ပါရှင်